မင်္ဂလာပါရှင်ကျမတေကာပါဒီနေ့ဖော်ပြပေးခြင်းတဲ့အကြောင်းအရာကတော့မိသားစုတွေးနဲ့အမှတ်တရတွေကိုပြည်သက်တွေကိုပြန်လည်ပြောပြလာတဲ့အကယ်မီစွန့်မြတ်သူစာအကြောင်းကိုဖော်ပြပေးခြင်းပါတယ်တေယုဆောင်စွန့်မြတ်သူစာကတော့အပြည့်အစုံတေယုဆောင်ချက်တွေနဲ့အတူကြာရဆက်ကောင်းနေမှာအပြည့်အစုံအကောင်းဆုံးတေယုဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တွေရဲ့အားပေးမှုကိုခိုင်မာပြေဝရရှိထားသူဖြစ်ပါတယ်အခုတခါမှဆိုရင်တော့တေယုဆောင်စွန့်မြတ်သူစာကကွယ်လွန်သွားတဲ့မိသားစုတွေးနဲ့အမှတ်တရတွေကိုအခုလိုပြောပြခဲ့ပါတယ်တေယုဆောင်စွန့်မြတ်သူစာကတော့ကိုသားကြီးကကိုအကိုအရင်းလိုပဲရုပ်ရှင်ရရင်အမြဲအကြံပေးသင်ပြပေးတယ်စိုးတတ်တဲ့အမကြီးကိုလည်းညီမရင်းတယောက်လိုစိတ်ရှင်ရှင်ဆက်ဆံနေဆိုပြီးတော့ပြောပြခဲ့ပါတယ်ဆက်လက်ပြီးတော့လာရှိုကောက်ကလပ်အနေရှင်တိုင်းမှုဖြစ်ပြီးတော့နှစ်ဦးကွယ်လွန်သွားတယ်ဆိုတဲ့အကြောင်းအရာကိုဖော်ပြပေးခြင်းပါတယ်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုနမ်တူလမ်းမကြီးလာရှိုကောက်ကလပ်နာမှာဧပြီလ1ရက်ဒီနေ့မှ9နာရီလောက်ကရှင်တိုင်းမှုတစ်ခုဖြစ်ပွားခဲ့တာဖြစ်ပြီးအမျိုးသား2ယောက်ကွယ်လွန်ကတယောက်ထံရရရှိခဲ့တယ်လို့လာရှိုပြည်သူစေယုံကနေသိရပါတယ်လာရှိုလူငယ်လူမှုကွန်ရက်အဖွဲ့တအုပ်ကတော့ဖောကားနဲ့ဆိုင်ကယ်နှစ်စီးတိုက်မိတာပါ2ယောက်ကကွယ်လွန်တယ်တယောက်ကတော့လာရှိုပြည်သူစေယုံမှာစွဲ့အင်ဒိုနာဖြစ်ပို့ထားပါတယ်လို့ပြောပါတယ်ဖြစ်စဉ်နဲ့ပတ်သက်လို့ထိခိုက်ဒဏ်ရာရသူနဲ့ကွယ်လွန်သူတို့ရဲ့အမည်နေရာလိပ်စာကိုမသိရသေးပေမဲ့သိရှိရင်လည်းမိသားစုဝင်တွေစီကိုအမြဲဆုံးဆက်သွယ်ကြောင်းကြားပေးဖို့လာရှိုလူငယ်များလူမှုကွန်ရက်အဖွဲ့ကမေတ္တာရက်ခံထားပါတယ်ရှင်ဆက်လက်ပြီးတော့ကနေဒါနိုင်ငံစိန့်လော်ရန့်မြစ်ရှွန်းတော်နယ်မှာရုပ်လောင်6လောင်တွေ့ရှိတဲ့ဆိုတဲ့အကြောင်းအရာကိုဖော်ပြပေးကြပါမယ်။ကနေဒါနိုင်ငံကွေဘက်မြို့မှာရှိတဲ့စိန့်လော်ရန့်မြစ်ရဲ့ရှွန်းတော် area မှာမတ်လ30ရက်ကရဲတွေဆယ်ယူရရှိခဲ့တဲ့ရုပ်လောင်6ခုဟာအမေရိကန်နိုင်ငံတဲကိုတိတ်တဆိတ်ဝင်ရောက်ဖို့ကြိုးပမ်းနေတဲ့မိသားစုနှစ်စုကနေလာတာဖြစ်ပြီးမွေးကင်းစကလေးတစ်ယောက်ပျောက်ဆုံးနေစေဖြစ်ကြောင်းရဲတပ်ဖွဲ့ကမတ်လ31ရက်မှာပြောကြားပါရယ်ဒီမိသားစုနှစ်စုမှာတစ်စုကရူမေးနီးယားနှွေဘွားတွေဖြစ်ပြီးတော့ကျန်တဲ့တစ်စုကတော့အိန္ဒိယနိုင်ငံသားတွေလို့ယူဆရကြောင်းအက်ကွက်ဆက်စနီရဲဌာနကလက်ထောက်ရဲချုပ်လီအန်အိုဘရိုင်ယန်ကသတင်းစာရှင်တွေဘက်မှပြောကြားပါရယ်ကွယ်လွန်သူ6ဦးကတော့အရွယ်ရောက်ပြီးသူ5ဦးနဲ့အသက်3နှစ်ယောက်ကလေးငယ်တအုပ်ဖြစ်ပါရယ်ကွယ်လွန်သွားတဲ့ကလေးနဲ့ပျောက်ဆုံးနေတဲ့မွေးကင်းစကလေး2ဦးစလုံးကတော့ရူမေးနီးယားမိသားစုနဲ့ဆက်ဆက်နေပြီးတော့ကနေဒါနိုင်ငံကူးလက်မှတ်တွေပါရှိကြောင်းအိုဘရိုင်ယန်ကပြောပါရယ်ကွယ်လွန်ရတဲ့အကြောင်းရင်းကိုဆုံးဖြတ်ဖို့ရတဖွဲဟာမွန်ထရီယယ်မြို့ကရှင်ခွဲစစ်ဆေးမှုနဲ့အစိပ်ပေရာစစ်ဆေးမှုရလဒ်တွေကိုစောင့်ဆိုင်းနေပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့ကနေဒါဝန်ကြီးချုပ်ဂျက်တင်ထရူဒိုတို့ကတရားမဝင်နှိမ်ဆက်ဖျက်ချော်မှုတွေကနေကနေဒါနိုင်ငံကိုလာရောက်ကြတဲ့ခေါလွန်ခွင့်တောင်းခံသူတွေကိုရတန်းဖို့ပြီးခဲ့တဲ့အပတ်ကသဘောတူညီခဲ့ကြတာပါ။ဒါပေမဲ့မိသားစုတွေကကနေဒါကိုမလာဘဲအမေရိကန်ကိုသွားကျင်ကြတာကြောင့်ကွေဘက်မြို့မှာရှိတဲ့ရော့ဆန်လန်အပါဝင်တရားဝင်မဟုတ်တဲ့နှိမ်ဆက်ဝင်ပေါက်တွေအားလုံးကိုပိတ်တဲ့သဘောတူညီချက်ဟာဒီနေရာမှာဒီလိုမဖြစ်သွားသင့်ဘူးလို့အက်ကွက်ဆက်စနီရဲတပ်ဖွဲ့ကပြောပါတယ်နှင်းစပိုင်းကလေးကအက်ကွက်ဆက်စနီမြေမြေကိုအသုံးပြုပြီးတော့အမေရိကန်ကိုရှုဝက်ဝင်ရောက်ဖို့စူးစမ်းကြတဲ့သူတွေတိုးလာပြီးတော့ဖြစ်ရ48ခုကိုမှတ်တမ်းတင်ထားပြီးဖြစ်ကြောင်းအများစုဟာအိန္ဒိယသို့မဟုတ်ရူမေးနီးယားတွေဖြစ်ကြောင်းအိုဘရိုင်ယန်ကပြောပါတယ်ရှင်ဆက်လက်ပြီးတော့ကိုလံဘီယာမှာမိရပေါက်ကွဲနိုင်ခြင်းလိမ္မော်ရောင်အဆင့်တရေပြည့်တယ်ဆိုတဲ့အကြောင်းအရာကိုဖော်ပြပေးချင်ပါတယ်ကိုလံဘီယာနိုင်ငံကနီဘာတိုဒရူရစ်မိတော်ဟာမြေလွာလှုပ်ခတ်မှုတိုးလာတာကြောင့်လိမ္မော်ရောင်အထိတရေပြည့်ချက်အဆင့်မြင့်ထားပြီးတော့လာမယ့်ရက်တွေဒါမှမဟုတ်ရက်သတ္တပတ်တွေအတွင်းမှာမိရပေါက်ကွဲမှုဖြစ်နိုင်ခြင်းပုံများကြောင့်အာဏာပိုင်တွေကအကြံပြုပါတယ်လေမော်ရောင်3ပေးချက်ကတော့မကြခင်မိတာပောက်ကွဲမယ်လို့မဆိုလိုပေမဲ့ဖြစ်နိုင်ခြင်းပုံများပြီးတော့ဘယ်နေ့ဘယ်ချိန်ဘယ်အရွယ်စားလောက်ပောက်ကွဲထွက်မယ်ဆိုတာတော့မသိရဘူးလို့ကိုလံဘီယာဘူမိပေရာရဲ့ဂျီယိုဟက်ဆာကပြောပါတယ်နီဗာဒိုဒယ်ရိုဆက်စ်မိတာဟာကိုလံဘီယာနိုင်ငံရဲ့တိုလီမာပြည်နယ်နဲ့ကဲတက်စ်ပြည်နယ်နှစ်ခုကြားမှာနယ်နွေ့ချင်းထိစပ်နေတဲ့ဆက်ထရာဒိုမိတာကိုချော့ရင်ချော့ပြားတလဲစီအလွန်လိုက်ပေါင်းဆက်နေတဲ့မိတော်ဖြစ်ပါတယ်1985ခုနှစ်ကကိုလံဘီယာနိုင်ငံရဲ့အကြီးမားဆုံးသဘာဝဘေးရန်တွေဖြစ်တဲ့အချိန်ကနီဘာဒိုဒယ်ရိုဆစ်မိတော်ပေါက်ခဲ့ပြီးတော့ရေခဲနဲ့နှင်းနေအရေးပြောပြီးတော့ရေစီးရေရှမ်းနဲ့ကြောက်တုံးတွေကွဲထွက်ကုန်တဲ့ပြင်လူပေါင်း2000ခွဲကျော်ကွယ်လွန်ခဲ့ပါတယ်အမေရိကန်ဆက်စမစ်ဆိုနီယာအဖွဲ့အစည်းရဲ့ကမ္ဘာလုံးဆိုင်ရာမီးတောင်အစီအစဉ်အဆိုအရ1985ခုနှစ်မီးတောင်ပေါက်ကွဲမှုဟာတစ်ကြိမ်ပေါက်ကွဲမှုဟာစံချိန်တည်းကွယ်လွန်မှုစတုဒ္ဒါမြောင်အများဆုံးပေါက်ကွဲမှုဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့တပ်ဦးမောင်ဖြစ်နေအားပေးကြတဲ့ပြည်သက်တွေကိုနှုတ်ဆက်ကျေးဇူးတင်စကားပြောလာတဲ့အောင်ရည်ချမ်းအကြောင်းကိုဖော်ပြပေးကြပါမယ်။တယုဆောင်အောင်ရည်ချမ်းကတော့ကြာရစရုပ်တွေကိုပြည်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 တယုဆောင်နိုင်တဲ့ဇလန်တွေမေတာတက်တဲ့ဖြစ်ပါတယ်။ကာရိုက်တာမျိုးစုံမှာတယုဆောင်ရပေးမယ်။အပြင်ကပုံစံကတော့အေးဆေးတည်ငြိမ်ပြီးတော့ရိုးရှင်းမှုရှိတဲ့အောင်ရည်ချမ်းကတော့အခုဆိုရင်မဟုရပလဲဇလန်တွေနဲ့လည်းအောင်မြင်မှုတွေရရှိပိုင်ဆိုင်နေတာဖြစ်ပါတယ်။မင်းမီများစွာနဲ့တယုဆောင်ခဲ့ရတဲ့မဟုရပလဲဇလန်တွေမှာအောင်ရည်ချမ်းဟာသူ့ရဲ့ character ကိုလိုအပ်တယ်လို့ပြောင်းလဲတယုဆောင်နိုင်တာကိုတွေ့ရပါတယ်။
မနေ့ကမတ်လ31ရက်နေ့ကတော့မူရပရဲဆလန်တွေဟာဆလန်တွေပြီးဆုံးသွားခဲ့တာဖြစ်ပြီးတော့အောင်ရင်ချန်းကလည်း73ပိုင်းအမှတ်တရအနေနဲ့ပြည်သက်တွေကိုကျေးဇူးတင်စကားပြောခဲ့ပါတယ်။အောင်ရင်ချန်းကတော့ပထမဦးဆုံးအနေနဲ့ Forever Group မိသားစုကိုအထူးကျေးဇူးတင်ပါတယ်။ကြီးစုအားပေးကြတဲ့ပြည်သက်ကြီးအများကိုလည်းကျေးဇူးတင်ပါတယ်။မူရပရဲအဖွဲ့သားတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်။ကောင်းချင်းမင်္ဂလာအရာရာဖြစ်ထွန်းပါစေအားလုံးကိုလေးစားလျက်ပါဆိုပြီးတော့ကျေးဇူးတင်စကားပြောခဲ့တာဖြစ်ပါတယ်။အေဂျန်ကတော့တအုံးမောင်ဖြစ်အားပေးခဲ့ကြတဲ့ပရိသတ်တွေကိုနှုတ်ဆက်ကျေးဇူးတင်စကားပြောလာတာဖြစ်ပါတယ်။ပရိသတ်တွေကလည်းနောက်ထပ်ဆက်ရုပ်အသစ်တွေနဲ့ပေါ်ထွက်လာအောင်ပဲအေဂျန်ရဲ့ဆက်ကားအသစ်ကိုဆက်လက်အားပေးကြမှုတောင်းဆိုလိုက်ပါတယ်။ဆက်လက်ပြီးတော့2018ခုနှစ်ကလေးကလည်းအခုချိန်ထိအနားမနေရင်ချစ်ပေးခဲ့တဲ့မောင်ကိုကျေးဇူးပါဆိုတဲ့နေဆန်းကြောင့်ကိုဖော်ပြပေးကြပါတယ်။မွန်တန်ဝဲနဲ့ဟာတာဗီဒီယိုတွေကိုရိုက်ကူးတက်တဲ့နေဆန်းဟာအွန်လိုင်းပေါ်မှာ celebrity ဖြစ်လာခဲ့ပြီးတော့တနိုင်ငံလုံးအတိုင်းအတာနဲ့လူသိများခဲ့တာဖြစ်ပါတယ်။နေဆန်းကတော့မိန်းကလေးတယောက်ပုံစံနဲ့ပရိသတ်တွေကချစ်ကြတာမလို့သူ့ကိုယ်သူမိန်းကလေးတယောက်လိုပြင်ဆင်ပြီးနေထိုင်တတ်ပေမဲ့သူ့ရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုတော့မိမွေးတိုင်းဖာမွေးတိုင်းမပြောင်းလဲပဲထားရှိထားတာဖြစ်ပါတယ်။မိန်းကလေးတယောက်လိုစိတ်မျိုးရှိတဲ့နေဆန်းဟာဒီနေ့မှာတော့သူ့ရဲ့အချစ်ရင်းနဲ့ပတ်သက်ပြီးတော့ချပြခဲ့ပါတယ်။နေဆန်းကတော့ကောင်လေးတယောက်နဲ့အတူတူရိုက်ကူးထားတဲ့ဓာတ်ပုံတွေကိုချပြပြီးတော့2018ခုနှစ်ကလေးကအခုချိန်ထိချစ်ပြီးလို့ကျေးဇူးပါမောင်းဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်မှာဖော်ပြခဲ့ပါတယ်။နေဆန်းကတော့သူနဲ့အတူတူဓာတ်ပုံတွေ့ရိုက်ထားတဲ့ကောင်လေးဟာတကယ်ပဲသူ့ရဲ့ချစ်သူပဲလားဒါမှမဟုတ် April Fool လုပ်ပြီးတော့ပြည်သက်တွေကိုစမ်းနောက်တာလာဆိုတာကတော့သူကိုယ်တိုင်ကတော့သိချာသိမှာဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်ပြည်သက်တွေကနေဆန်းကိုချစ်တဲ့မျက်စိလေးနဲ့ကြည့်ပြီးပါလို့တောင်းဆိုလိုက်ပါတယ်။ဆက်လက်ပြီးတော့ကြော်ထက်စော်နဲ့ပတ်သက်ပြီးတော့ပြည်သက်တွေအံ့ဩသွားရမယ့်အကြောင်းအရာတစ်ခုကိုပြောပြလာတဲ့ကောင်းမျက်စံအကြောင်းကိုဖော်ပြပေးကြပါမယ်။ MRTV 4တရုတ်ဆောင်တွေဖြစ်ကြတဲ့ကောင်းမျက်စံနဲ့ကြော်ထက်စော်တို့ကတော့ရိုးရိုးချုံမုံတာမကပဲနဲ့တရုတ်ဆောင်နဲ့ကောင်းမွန်တာကြောင့်ပဲပြည်သက်တွေစိတ်နှစ်သက်အားပေးတာကိုခံခဲ့ရပါတယ်။ကောင်းမျက်စံနဲ့ကြော်ထက်စော်တို့ကတော့အမုန်းမသည့်ဇာကားမှာအတူတူတွဲဖက်တရုတ်ဆောင်ရင်နဲ့ခင်မင်ခဲ့ကြကဒီနေ့ဒီချိန်ထိပြောမနာဆိုမနာတငယ်ချင်းတွေအပြင်နဲ့ဆက်လက်ရှိနေကြဆဲဖြစ်ပါတယ်။တရုတ်ကတရုတ်အမြဲတမ်းစားနောက်လေးရှိတဲ့အတိုင်းပဲကောင်းမျက်စံဟာဒီနေ့မှာတော့ကြော်ထက်စော်နဲ့ပတ်သက်ပြီးတော့ကြီးကြီးမားမားကိစ္စတခုကိုပြောပြထားခဲ့ပါတယ်။ကောင်းမျက်စံကတော့ဟုတ်ပါတယ်ပရိသတ်ကြီးထင်တဲ့အတိုင်းပါပဲကျွန်တော်တို့အတွင်းနေကြတာပါကြက်သီးထားတယ်ဆိုတာရှောက်ပြောတာပါဆိုပြီးတော့သူ့ရဲ့ Facebook စာမျက်နှာမှာပြောပြလာခဲ့ပါတယ်။ကောင်းမျက်စံကတော့ဒီကနေ့ April Fool Day မှာပရိသတ်တွေအတွက်ယုံကြည်စရာမကောင်းတဲ့အကြောင်းအရာတခုနဲ့စနောက်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ຫນွေကာလဖြစ်ပေါ်တတ်တဲ့မိုးရွာသားဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကြိုတင်သတိပေးတယ်ဆိုတဲ့အကြောင်းအရာကိုဖော်ပြပေးကြပါမယ်။ຫນွေကာလဖြစ်ပေါ်တတ်တဲ့မိုးရွာသားဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကြိုတင်သတိပေးနှိုးဆော်ချက်တခုကိုမိုးစလဌာနကဧပြီလ၁ရက်ဒီနေ့မွန်လွဲပိုင်းမှာထုတ်ပြန်ပါတယ်မြန်မာနိုင်ငံအရရဲ့ຫນွေကာလဖြစ်တဲ့ဧပြီလနဲ့မေလတဲ့အတွင်းမှာနေ့အပူချိန်တစ်ပြည့်ပြည့်မြင့်တက်လာရကနေအပူပြန်တက်တဲ့တိမ်တွေဖြစ်ထွန်းပြီးတော့မိုးလယ်ညနေပိုင်းတွေမှာမိုးတိမ်တောင်တွေဖြစ်ပေါ်လာနိုင်ပြီးအဆိုပါမိုးတိမ်တောင်တွေရွေ့ရှားရမှာနေရာတစ်လျှောက်မှာလေပြင်းတွေတိုက်ခတ်တာလေပြင်းနဲ့အတူထစ်ချုံတာမိုးကြိုးပြက်တာလျှက်စီးလက်တာမိုးသီးကျွေတာနဲ့နေရာကွက်ကြားမိုးထစ်ချုံရွာတာစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်ပါတယ်။လေပြင်းတိုက်ခတ်စဉ်မှာမြေပြင်ရေပြင်ဟာတနအီကို35မိုင်ကနေမိုင်40အထိတိုက်ခတ်နိုင်ပါတယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။ຫນွေကာလဖြစ်တဲ့အတွက်ဧပြီလနဲ့မေလတွေမှာဖြစ်ပေါ်လာနိုင်တဲ့မိုးလေဝသဖြစ်စဉ်တွေနဲ့ပတ်သက်လို့အထူးကြိုပြုနေထိုင်သွားကြဖို့နဲ့ပြည်တွင်းလေကြောင်းလိုင်းပြန်တန်းရင်ရေကြောင်းခင်းစဉ်တွေနဲ့လည်းကြိုတင်သတိပြုဖို့အသည့်ပင်နှိုးဆော်ထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ကလောမှာခီးတဲ့တင်ကတိမ်ပေါက်ပြီးတော့လူ20ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့အကြောင်းအရာကိုဖော်ပြပေးကြပါမယ်။ရှမ်းပြည်နယ်ကလောမြို့နယ်မှာမနေ့ကညပိုင်းကခီးတဲ့တင်ကတစ်စီးတိမ်ပေါက်ခဲ့ပြီးတော့ခီးတဲ့20ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။မတ်လ31ရက်ည8:15မိနစ်လောက်ကကလောမြို့နယ်ဝင်းဖြူရင်ကြီးရွာနဲ့တောင်ကြီးမဲထီလာလမ်းမပေါ်မှာခီးတဲ့တင်ကတစ်စီးတိမ်ပေါက်ခဲ့တာပါ။ဒီကတိမ်ပေါက်မှုကိုကလောမြို့နယ်မီတက်စကန်ကရှာဖွေကယ်ဆယ်ရေးအဖွဲ့တွင်ဒေသရင်ပရာဟိတအဖွဲ့တွင်တွားရောက်ပြီးတော့ကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ပေးခဲ့တယ်လို့သိရပါတယ်။ဒီကတိမ်ပေါက်မှုကြောင့်အမျိုးသား12ဦးနဲ့အမျိုးသမီး10ဦးစုစုပေါင်း22ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးဒဏ်ရာရရှိတဲ့သူတွေကိုကလောမျိုးပြည်သူ့စေရုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ရန်ပြည်လိုက်ပြန်ချင်းလိုက်လုံနေကြရဲ့ချင်းစနီးနဲ့ချစ်သူသက်တမ်း6နှစ်တည်တည်ပြေးခဲ့ပြီဆိုတဲ့အဆိုတော်ရင်းနောက်အကြောင်းကိုဖော်ပြပေးကြပါမယ်။အဆိုတော်ရင်းနောက်ကတော့မြန်မာ idol ချင်းစုပြိုင်ပွဲမှာပါဝင်ရှင်ပြိုင်ရင်းနဲ့လူသိများခဲ့သူတယောက်ဖြစ်ပါတယ်။ရင်းနောက်ကပြီးခဲ့တဲ့နှစ်မှာအင်တာဗျူးလက်ထပ်ခဲ့တာဖြစ်ပြီးအင်တာသက်တစ်နှစ်ကျော်အကြာမှာသူ့ရဲ့ပထမဦးဆုံးရင်သွေးကိုရရှိပိုင်ဆိုင်ခဲ့တာဖြစ်ပါတယ်။ရင်းနောက်လူစနီမောင်နှံကတော့သူ့ရဲ့သမီးလေးကိုဝီနာဆိုပြီးတော့နာမည်မှတ်ပေးခဲ့ပြီးသမီးလေးကိုတသင်းလုံးပြုဆိုင်နေတာဖြစ်ပါတယ်။မနေ့ကမတ်လ31ရက်ကတော့ရင်းနောက်လူစနီမောင်နှံရဲ့ချစ်သူသက်တမ်း6နှစ်ပြည့်မွေးနေ့လို့ဆိုပါတယ်။ကျနော်ကတော့သူတို့ရဲ့ anniversary နေ့မှာချစ်စနီးကိုချစ်တဲ့မိမနဲ့ရံဖြစ်လိုက်ပြန်ချင်လိုက်6နှစ်ပြည့်အနီးအနားမှာအတူမရှိပေးနိုင်လို့ sorry ပါအဖေတို့သမီးလေးမွေးပေးတဲ့အတွက်လည်းကျေးဇူးပါ
Rose မျိုးဝင်ဆိုပြီးတော့မှတ်တရစကားပြောပြခဲ့ပါတယ်။ရင်းနောက်ကတော့ရှင်ပြည်နိုင်ပြောင်းချင်တဲ့လုံနေရင်နဲ့ချစ်စည်းနဲ့ချစ်သူတက်တန်း6နှစ်တည်တည်ပြေးခဲ့ပြီဖြစ်ပါတယ်။ရင်းနောက်လိုစနီးမော်လည်း2ယောက်အင်အားတက်တန်း6နှစ်ပြေးပါသည်။နောက်နှစ်ပေါင်း60တိုင်များစွာချစ်သွားနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။